iPhone 16 series ထွက်တာဆိုရင်တော့မှ3လလောက်ပဲရှိရုံပဲလက်ရှိအချိန်မှာကြည့်မယ်ဆိုရင်တော့လာမယ့် iPhone 17 series နဲ့ပတ်သက်ပြီးမှတော်တော်လေးကို reliable ဖြစ်တဲ့ leaks တွေ rumor တွေထွက်ရှိလို့လာဖြစ်ပါတယ်ကျွန်တော်အခုဖော်ပြပေးမယ့် information တွေကိုကြည့်ရမယ်ဆိုရင် Apple ဘက်ကနေဘာတစ်ခုမှ confirm လုပ်ထားတာမျိုးမရှိပါဘူးဗျာ leaks တွေ rumor တွေပဲဖြစ်ပါတယ်2025မှာထွက်ရှိလာမယ့် iPhone 17 series မှာကြည့်မယ်ဆိုရင် smartphone 5လုံးကိုတွေ့မြင်ရမှာဖြစ်ပါတယ် iPhone 17, 17 Plus, 17 Pro, 17 Pro Max နဲ့ 17 Air ဆိုရင်မှတွေ့မြင်ရမှာဖြစ်ပါတယ်ဒါပေမဲ့စိတ်ဝင်စားစရာတစ်ခုဘာကောင်းလဲဆိုတော့leak တွေရဲ့ပြောကြားချက်ကိုကြည့်ရမယ်ဆိုရင် iPhone 17 Plus ကိုတွေ့မြင်ရနိုင်ခြင်းနေတာဖြစ်ပါတယ်။သူနေရာအစားထိုးနိုင်တာတော့ iPhone 17 Air ပဲဖြစ်ပါတယ်။ဒီ Air version နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့တော်တော်လေးကိုပါမှာဖြစ်ပါတယ် 6.25mm ပဲရှိမှာဖြစ်ပါတယ်။အခုချိန်တည်းကျော်ထွက်ရှိခဲ့သမျှ iPhone တွေအားလုံးမှာကြည့်ရမယ်ဆိုရင်အပါဆုံးကကျော် iPhone 6ပဲဖြစ်ပါတယ် 6.9mm တွေ့မြင်ရတာမျိုးရှိပါတယ်။ဒီအကျော် Air version ကိုကြည့်ရမယ်ဆိုရင်တော့ Pro ရောက်တော့ဈေးများမှာမဟုတ်ပါဘူး။ရိုးရိုး version နဲ့ Pro ဂျားထဲမှာ stand out ဖြစ်မယ်လို့ထင်ပါတယ်။ single camera တွေ့မြင်ရမယ်ဆိုရင်မှ leak တွေထွက်ရှိထားတာရှိပါတယ်ဘလို့ပုံစံလာမလဲပေါ့ဗျာဒီမှာကျွန်တော်ဘာကြောင့်ပေါ့ဗျာ plus version နေရာမှာ air version ကိုတွေ့မြင်ရနိုင်ခြင်းရှိလဲဆိုတော့ရိုးရိုး version နဲ့ကျွန်တော် plus version မှာကြည့်မယ်ဆိုရင်ကွာခြားချက်အလောက်တွေ့မြင်ရတာမျိုးမရှိပါဘူးအဓိကဖြစ်တဲ့ screen size ကျော်ကွာတာမျိုးရှိပါတယ်နောက်တစ်ခုက battery ရဲ့ပိုင်းကျော်ကွာသွားတာမျိုးရှိပါတယ်ဗျာတခြားအကုန်လုံးတူတူပဲဖြစ်ပါတယ်ဒီမှာကြည့်ရမယ်ဆိုရင်ဒါကြောင့်ပေါ့ဗျာဒီရဲ့ plus version ကို Apple ဘက်ကနေဖြုတ်ချမယ်လို့ထင်ပါတယ်ဒီနေရာမှာကျွန်တော်ဒီရဲ့ Air အစားထိုးနိုင်တာပဲဖြစ်ပါတယ်ဘလို့ပုံစံလာမလဲဆိုတော့ဒါ Apple အတိဆုံးပဲဖြစ်ပါတယ်လက်ရှိမှာကြည့်မယ်ဆိုတော့ဒီပုံစံကျွန်တော် leak တွေထွက်ရှိထားတာမျိုးရှိပါတယ်ဗျာ iPhone 17နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့တော်တော်လေးကိုကောင်းတဲ့အချက်ရှိပါတယ်အဲ့ဒါတော့ဗာလဲဆိုတော့120Hz ကျွန်တော် display တွေတွေ့မြင်ရမှာဖြစ်ပါတယ် 60Hz display တွေကျွန်တော်တွေ့မြင်ရမှာမဟုတ်တော့ပါဘူးဗျာနောက်တစ်ခုကကျွန်တော် iPhone 17 series မှာကြည့်မယ်ဆိုတော့ anti reflective display တွေတွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော် dynamic island နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ dynamic island ကပေါ့ဗျာနည်းနည်းလေးကျွန်တော်တီးသွားမယ်ဆိုရင်မှ leak တွေထွက်ရှိထားတာရှိပါတယ်ဗျာကင်မရာမှာကြည့်ရမယ်ဆိုရင်အနေငယ်ပေါ့ဗျာတိုးတက်မှုတွေတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်စိတ်ဝင်စားစရာကောင်းတာ iPhone 17 Pro နဲ့ Pro Max မှာကြည့်မယ်ဆိုရင်တော်တော်လေးကိုကြီးမားတဲ့ design ပြောင်းလဲမှုကိုတွေ့မြင်ရမှာဖြစ်ပါတယ် Apple ဘက်ကနေပေါ့ဗျာကြည့်မယ်ဆိုရင် design ပေါ့ဗျာတအားဆိုပြောင်းတာမျိုးမရှိပါဘူးဗျာဥပမာကြည့်ရမယ်ဆိုရင်လက်ရှိသွားနေတဲ့ iPhone 16 Pro နဲ့ Pro Max ရဲ့ကင်မရာပုံစံကိုကြည့်ပါဒီပုံစံတွေ့မြင်ရတာမျိုးရှိပါတယ်ဘယ်တော့မှကျွန်တော်ဒီပုံစံနဲ့လာလဲဆိုတော့ iPhone 11 Pro ကနေကျွန်တော်ဒီပုံစံနဲ့လာတာဖြစ်ပါတယ်ဒီမှာကျွန်တော်ကင်မရာတွေကနည်းနည်းကြီးသွားတဲ့အတွက်ပဲဖြစ်ပါတယ်သို့မဟုတ်ဆိုရင် design ကပေါ့ဗျာ11 Pro Pro Max နဲ့အခုချိန်တည်းပေါ့ဗျာ16 Pro Pro Max ကလုံးဝကျွန်တော်တပုံစံပဲဖြစ်ပါတယ်ဒီရဲ့ကျွန်တော် iPhone 17 Pro Pro Max မှာကြည့်မယ်ဆိုရင်တော့အလေဟားလိုက်ကျွန်တော်ကင်မရာ setup ကိုတွေ့မြင်ရမှာဖြစ်ပါတယ် Apple ဘက်ကနေနောက်ဆုံးတော့ပေါ့ဗျာဒီရဲ့ only ပုံစံကျွန်တော်ကင်မရာ setup ကိုကျွန်တော်ဖြုတ်တော့မှာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ဖြစ်ကောင်းဖြစ်နိုင်ပါတယ်ပေါ့လေဆိုတော့ဒီလောက်အကြာကြီးပေါ့ဗျာ design တစ်ခုတွေကို Apple ဘက်ကနေပေါ့ဗျာလုံးဝကျွန်တော်ကင်ခဲ့တာမျိုးရှိပါတယ်ဒါပေမဲ့ကျွန်တော်လာမယ့်17 Pro နဲ့ Pro Max မှာကြည့်မယ်ဆိုတော့အလေဟားလိုက်ကင်မရာ setup ကိုတွေ့မြင်ရမှာဖြစ်ပါတယ်လက်ရှိပေါ့ဗျာ Google Pixel phone တွေမှာတွေ့မြင်ရတာမျိုးရှိပါတယ် Google Pixel phone တွေမှာမတွေ့မြင်ရခင်ပေါ့ဗျာSamsung မှာလည်းကျွန်တော်တွေ့မြင်ခဲ့ရတာမျိုးရှိပါတယ်တကယ်ကျွန်တော်မမိသေးရင်တော့ Samsung S10 series ပဲဖြစ်ပါတယ်အမှကြည့်ရမယ်ဆိုရင်အတော့ကင်မရာ sensor size တွေကအလောက်ကြီးကြီးတာမျိုးမရှိတော့ခါကျတော့ပေါ့ရတိတိတွတ်တွဲကျွန်တော်တွေ့မြင်ရတာမျိုးရှိပါတယ်ဒီမှာတကယ်ကျွန်တော်ဒီရဲ့ကင်မရာ design လေးအောင်နဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲပေါ့ရကြိုက်တဲ့တကယ်ချင်းတွေရှိကြပါလိမ့်မယ်မကြိုက်တဲ့တကယ်ချင်းတွေလည်းရှိကြပါလိမ့်မယ်ဒီမှာကျွန်တော်ဒီရဲ့ show off တွေပါလေလို့ရကြိုက်တဲ့တကယ်ချင်းတွေအတွက်တော့ဒီရဲ့ iPhone 17 Pro နဲ့ Pro Max ကလုံးဝ share ပဲဖြစ်ပါတယ် design အသစ်နဲ့လာမှာဖြစ်ပါတယ်ပုံစံကြည့်လိုက်တာနဲ့ wow သူကတော့ latest and greatest iPhone 17 Pro Pro Max ကင်ထားတာပဲဆိုရင်မှ10တီးရမှာဖြစ်ပါတယ်ဒီမှာကျွန်တော်နောက်တစ်ခု leak ကဘာထွက်ရှိထားတာမျိုးရှိတယ်ဆိုတော့ Apple ဘက်ကနေ17 Pro နဲ့ Pro Max မှာကြည့်ရမယ်ဆိုရင်ပိုဘက်ပေါ့ဗျာကင်မရာဘက်အချမ်းအလူမီနီယမ်သုံးမယ်အောက်ဘက်အချမ်းကိုတော့ဒီရဲ့ MagSafe to wireless charging လို့အဆင်ပြေအောင် glass ပဲသုံးမယ်ဆိုရင်မှနောက်တစ်ခုကျော် performance နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ A19 နဲ့ A19 Pro chip ကိုတွေ့မြင်ရမှာဖြစ်ပါတယ် iPhone 17 Pro Max မှာကြည့်မယ်ဆိုရင် especially ပေါ့ဗျာ RAM 12GB ကိုတွေ့မြင်ရမယ်ဆိုမှ leak တွေထွက်ရှိထားတာမျိုးရှိပါတယ်နောက်တစ်ခုကျော်ကင်မရာ setup နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ telephoto camera မှာတိုးတက်မှုတွေ့မြင်ရမှာဖြစ်ပါတယ် 48 megapixel ကျော် telephoto camera တွေ့မြင်ရနိုင်ရရှိတာဖြစ်ပါတယ်နောက်တစ်ခုစိတ်ဝင်စားစရာကောင်းတာ selfie camera နဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ် iPhone 17 series အားလုံးပေါ့ဗျာ24 megapixel selfie camera နဲ့လာမယ်ဆိုရင်မှ leak တွေထွက်ရှိထားတာမျိုးရှိပါတယ်ဗျဒီမှာကျွန်တော်နောက်တစ်ခုကဒီ Pro series မှာကြည့်ရမယ်ဆိုရင် dynamic island USA သေးသွားမှာဖြစ်ပါတယ်ဒီမှာကျွန်တော် design နဲ့ပတ်သက်ပြီးမှစိတ်ဝင်စားစရာတစ်ခုဘာကောင်းလဲဆိုတော့ Apple ဘက်ကနေအလေကားလိုက်ကင်မရာပေးလိုက်တယ်ဆိုရင် special video တွေပါကျွန်တော်ဘယ်လိုပုံစံရိုက်မလဲပေါ့ဗျဒီမှာကျွန်တော်အဆင်ပြေဖို့တော့များပါတယ်ဒီလိုပုံစံလုပ်လိုက်လို့ special video တွေပါတော့အဆင်မပြေဘူးဆိုရင်လည်းဒါမဟုတ်သေးပါဘူးဗျစောင့်ကြည့်ရမှာဖြစ်ပါတယ်ဒီမှာတကယ်ကျွန်တော်အနေနဲ့ပေါ့ဒီလာမယ့် iPhone 17 series နဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲပေါ့ဒီ design ပြောင်းလဲမှုကိုကြိုက်လားမကြိုက်လား comment မှာမျှဝေပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးမြင့်ကျေးဇူးတင်ရှိပါတယ်ဗျ